Hello အားလုံးမင်္ဂလာပါဒီနေ့ System Sharing Corner ကနေပြီးတော့မျှဝေပေးသွားမယ်အကြောင်းအရာကတော့ဒီ AutoCAD မှာပေါ့နော်၄ရောက်ထဲမှာ new scale အသစ်တစ်ခုကိုဘယ်လိုထည့်မလဲဆိုတာလေးကိုပြပြပေးသွားမှာဖြစ်ပါတယ်အခုဒီ၄ရောက်ထဲမှာဆိုရင်ကျွန်တော်တို့ print ထုတ်တော့မယ် print ထုတ်တော့မှာဆိုလို့ရှိရင်ဒီတပုံကတော့ scale 1:250 နဲ့ထည့်ထားတယ်ပေါ့နော်ထည့်ထားတယ်အဲ့ဒါအောင်မှကျွန်တော်တို့ကနောက်ထပ်ဒီနောက်မှာ key plan ဆိုပြီးတော့တစ်ခုထည့်ခြင်းနဲ့ပေါ့နော် key plan ဆိုပြီးတော့ပုံသေးသေးလေးတစ်ခုထည့်ခြင်းနဲ့ဒီ plan ပုံကိုပဲအသေးထည့်ခြင်းနဲ့ဆိုလို့ရှိရင်ဘယ် scale နဲ့သုံးပါလဲပေါ့နော်သုံးပါလဲဆိုတော့ဒီကိုလိုချင်တဲ့တိုင်းတာအတိုင်းပဲပေါ့နော် scale ရဒီမှာက 1:250 သုံးထားတယ်ဒီမှာကြတော့အဲဆိုရင် scale ကိုထပ်ပြီးတော့သေးရမယ်ပေါ့နော်သေးမယ်ဆိုလို့ရှိရင် scale အသစ်ကိုဒီ AutoCAD ထဲမှာမရှိနေတဲ့ scale အသစ်တစ်ခုကိုထပ်ထည့်မယ်ဆိုလို့ရှိရင်ဒီမှာဒီအောက်မှာ scale of the selected view ပို့ဆိုပြီးတော့ဒီမှာ scale ဆိုတာလေးပါတယ်အဲ့ဒီထဲမှာဒီအသစ်ထပ်ထည့်မယ်ဆိုလို့ရှိရင် custom ကိုနှိပ်မယ်နှိပ်ပြီးတော့လို့ရှိရင် add ကိုနှိပ်မယ် add ကိုနှိပ်ပြီးသွားရင်ထပ်ထည့်ခြင်းနဲ့ scale ရဲ့နာမည်ပထမဆုံးနာမည်ကိုရိုက်ပြရမယ်ခုလောလောဆယ်900နဲ့ပေးလိုက်ပါတော့เนาะ900ဆိုရယ် scale မရှိဘူးဆိုတော့1:900နဲ့ဒီ paper unit drawing unit မှာလည်း1:500ဆိုပြီးရိုက်မယ်ပြီး okay ဆိုလို့ရှိရင်ဒီထဲမှာ1:500ဆိုပြီးရောက်သွားမယ်အဲ့ဒီ scale ကို1:500ကိုနှိပ်လိုက်လို့ရှိရင်ဒီထဲမှာသူ500 scale ဖြစ်သွားပြီပေါ့နော်500 scale ဖြစ်သွားပြီဆိုလို့ရှိရင်ပုံလေးကိုလည်းညှိမယ်ပေါ့အခုဆိုရင်ဒီပုံ key plan လေးကကြတော့1:500နဲ့ဝင်သွားပြီဆိုတော့ဒီ model ထဲမှာဒီပုံကြီးကိုနှစ်ပုံကြီးသွားပြီးဆွဲစရာမလိုဒီပုံကြီးမှာသွားပြီး scale တွေသေးလိုက်မယ်ဟိုမှာ scale တွေသေးလိုက်မယ်ဆိုလို့ရှိရင် copy ကူmodel ထဲမှာသွားပြီး copy ကူပြီးသွားလို့ရှိရင်တဝက်သေးမယ်ဆိုလို့ရှိရင်တဝက်သေးလိုက်မယ်သေးလိုက်လို့ရှိရင်ပုံကတဝက်သေးသွားရင်မဖြစ်သွားမလဲဆိုတော့ dimension တွေကသေးသွားမယ် dimension တွေကဒီကိုတိုင်းတာဖြစ်တော့ဒီမှာပေ20ဆိုလို့ရှိရင်ဒီမှာ10ပေပဲဖြစ်သွားတယ်တဝက်သေးလိုက်တဲ့အတွက်အဲ့ကြတော့ဒီမှာလိုက်ပြ dimension တွေလိုက်ပြောင်းပါညာဆိုလို့ရှိရင်အချိန်ပိုကုန်တယ်ဒီလိုမျိုးလေးကိုလိုချင်တဲ့ scale ကိုအသစ်ထပ်ထည့်ပြီးတော့ခါကြတော့ scale နဲ့ဆွဲလိုက်လို့ရှိရင်ဒီပေါ့နော်ပေ20ရာလဲပေ20မပြောင်းဘူးပုံကလည်းသေးသွားမယ်ပေါ့နော်လို့ဆိုတော့ဒီနည်းလေးကကြတော့ဒီ၄ယောက်ထဲမှာ scale အသစ်၄ယောက်ထဲမှာသူ့ရဲ့ original မပါလာတဲ့ scale ကိုအသစ်ထပ်ခေါ်တဲ့နည်းလေးပဲဖြစ်ပါတယ်အားလုံးပဲအဆင်ပြေကြပါလိမ့်ရှင်